ရှိပါတယ်သို့တော်လည်းပဲဒီဖြစ်ပျက်ခဲ့တဲ့အရာများကိုကြည်ချင်းအပြင်ဖယားသခင်ကိုမြင်နိုင်တာဖြစ်တယ်အာမင်အာမင်ဒီလောကကဘယ်သူကဖန်ဆင်းတာလဲဆိုတာကိုဒီနေ့မသိတဲ့သူလည်းလူအများကြီးရှိမှဖြစ်ပါတယ်တည်တဲ့သူလည်းအများကြီးရှိမှဖြစ်ပါတယ်ဒီလောကအရာဒီလောကကိုဖယားခင်အသက်ရှင်တဲ့ခြာရဖယားခင်ဖန်ဆင်းထားတာဖြစ်ပါတယ်ဒီနေ့တချို့လူတွေကမသိလို့မဟုတ်ပါဘူးဆိုပြီးတော့မှငြိမ်းခဲ့တော်လည်းပဲဖယားခင်ဖန်ဆင်းတဲ့ဒီလောကကြီးကဘာဖြစ်ပါတယ်ဆိုတာကိုပြောချင်ပါတယ်ဒီနေ့ကျွန်တော်တို့မသိလိုက်ခြင်းအပြင်ကျွန်တော်တို့ငြိမ်းတတ်ပါတယ်ဥပမာဒီမိုက်ကွက်ဘယ်ကနေလာတာလဲဆိုပြီးတော့မှကျွန်တော်တို့ကမသိဘူးကျွန်တော်တို့ဆိုင်ကနေဝယ်လာတာဖြစ်တယ်ဒီမိုက်ကွက်ကဘယ်သူဖန်ဆင်းတာလဲဆိုပြီးတော့ဘယ်သူပြုတ်လုပ်ခဲ့တာလဲဆိုပြီးတော့မှကျွန်တော်တို့ပြုတ်လုပ်တဲ့သူကိုမသိတော့လည်းပဲဒီမိုက်ကွက်ကလူတစ်ယောက်ကလူတွေကဖန်ဆင်းတဲ့အရာတစ်ခုဖြစ်တယ်ဆိုတာကိုကျွန်တော်တို့သိလိုက်ရတာဖြစ်တယ်ဒီလုပ်တဲ့ဒီမိုက်ကွက်လုပ်တဲ့သူကိုကျွန်တော်တို့မတိလိုက်ခြင်းအပြင်မမြင်ခဲ့ခြင်းအပြင်ဒီမိုက်ဝက်ကသူ့အနေနဲ့တူလာတာဖြစ်တယ်ကောင်းကင်ကနေကြလာမိကြီးကနေလာတာဖြစ်တယ်ဆိုပြီးတော့မှကျွန်တော်ပြောလို့မရပါဘူးဒီဒီမမြင်လို့မရတဲ့အရာဆိုရင်လေဥပမာအပြင်ပြောမယ်ဆိုရင်လေကျွန်တော်တို့လေရှိတဲ့အကြောင်းကိုကျွန်တော်တို့သိရတယ်အဲ့ဒီလေကမြင်လို့မရခဲ့ဘူးသို့တော်လည်းပဲဒီနေ့ကျွန်တော်အသက်တာနဲ့မှာဒီလေကိုရှိုးပြီးတော့မှကျွန်တော်အသက်ရှင်လောက်ရတယ်ဒီလေကမြင်လို့မရတဲ့အခါမှာကျွန်တော်တို့လေမစေးပါဘူးဆိုပြီးတော့မှကျွန်တော်တို့ငြိမ်းလို့လည်းမရပါဘူးဘာဖြစ်လို့လဲဆိုတော့လေရဲ့ရှင်းချင်းဒီနေ့ကျွန်တော်အသက်တာနဲ့မှာလည်းသိရတာဖြစ်တယ်အဲ့ဒီလိုပဲဖယားသခင်ကမျက်စိနဲ့မြင်လို့မရတော့လည်းပဲပြီးသူပြုတ်လုပ်ခဲ့တဲ့အရာများအပြင်ဘုရားသခင်ရှိကြောင်းကိုကျွန်တော်တို့အသက်တာထဲမှာမြင်တွေ့ရတာဖြစ်တယ်ဘုရားသခင်ကလူကိုဖန်ဆင်းတဲ့အခါမှာအေဒင်ဥယျာဉ်ကိုပြုစုဆောင်ရှောက်ဖို့ရန်ဖန်ဆင်းထားတာဖြစ်တယ်လူအေဝါနဲ့လူအာဒံနဲ့အေဝါကိုဖန်ဆင်းတယ်အဲ့ဒီချိန်မှာဘုရားသခင်ကလူတွေကိုပြည့်နဲ့ပဲတစ်ခုပေးထားတာလေဆိုတော့ပြည့်နဲ့တစ်ခုပဲပေးထားတာဖြစ်တယ်ဒီပြည့်နဲ့တစ်ခုကိုလူတွေကမလိုက်နာနိုင်ဘူးဒီနေ့ကျွန်တော်အသက်တာထဲမှာပြည့်နဲ့များလေလေကျွန်တော်တို့အပြစ်ကပုံများလေလေဖြစ်တယ်ဒီနေ့လူတွေကဘယ်လောက်ပဲကောင်းချင်တော်လည်းပဲမလုပ်နိုင်အကောင်းအောင်မသိရှိနိုင်ဘူးဘာဖြစ်လို့လဲဆိုတော့ဒီနေ့ကျွန်တော်အထင်းမှာရှိနေတဲ့ဒီအပြစ်အပြင်ဒီနေ့ကျွန်တော်ကကောင်းချင်တော်လည်းပဲမကောင်းနိုင်တဲ့ကျွန်တော်လူသားတွေဖြစ်တယ်အာဒါနဲ့အေဝါကသူတို့ကဒီပြည့်တဲ့တစ်ခုကိုချုပ်ပေါက်ပြီးတော့မှဘုရားသခင်ရဲ့စကားတော်ကိုနားမထောင်တဲ့အခါမှာသူတို့အပေါ်မှာအပြစ်တက်ရောက်တာဖြစ်တယ်ဘုရားသခင်နဲ့စာတန်ကဘုရားသခင်နဲ့တူမယ်ဆိုပြီးတော့ပြောတော်လည်းပဲဘုရားသခင်နဲ့တကယ်တမ်းဆိုရင်ဘုရားသခင်နဲ့တူပြီးသားဖြစ်တယ်ဘုရားသခင်ကသူ့ရဲ့ပုံသဏ္ဍာန်နဲ့အနေဖန်ဆင်းထားတာဖြစ်တယ်ဘုရားသခင်နဲ့တူပြီးသားလူသားတွေဖြစ်တယ်တိုးတိုးလည်းပဲစာတန်ရဲ့လက်ဖက်ခြင်းအပြင်ဒီပြည့်တဲ့တစ်ခုတည်းသောပြည့်တဲ့ကိုချိုးဖောက်ပြီးတော့မှအပြစ်လူတွေရဲ့အသက်တာပေါ်မှာအပြစ်တွေဝင်လာတာဖြစ်တယ်အဲဝဲလဲဒီပြည့်တဲ့ကိုချိုးဖောက်တဲ့အာဒါလည်းဒီပြည့်တဲ့ကိုချိုးဖောက်တာဖြစ်တယ်တခုတည်းသောပြည့်တဲ့ကိုမလိုက်နိုင်ဘူးအဲ့ဒီလိုပဲအာဒါနဲ့အဲဝက်ကနေဆင်းသက်လာတဲ့ကျွန်တော်တို့လူသားတွေကအပြစ်နဲ့ပြည့်နေတဲ့လူသားတွေဖြစ်ပါတယ်ဒီနေ့ကျွန်တော်တို့ထိုင်းပေါင်းဆက်တဲ့အခါမှာမင်္ဂလာဆောင်တဲ့အခါမှာသူတို့ကနေမွေးလာတဲ့ကလေးကထိုင်းကလေးထိုင်းလိုမျိုးဖြစ်မှာဖြစ်ပါတယ်ချင်းနဲ့ချင်းကနေမွေးပွားလာတဲ့လူတွေကချင်းလိုမျိုးဖြစ်မှာဖြစ်ပါတယ်အဲ့လိုမျိုးပဲအပြစ်သားဖြစ်တဲ့အာဒါနဲ့အေဝါကနေမွေးဖွားလာတဲ့လူသားတိုင်းဟာအပြစ်သားတွေဖြစ်ပါတယ်အဲ့ဒီအတွက်ကြောင့်ဒီအပြစ်ကနေကယ်လို့ဖို့ရန်ဒီနေ့သခင်ယေရှုခရစ်တော်ဟာအနှစ်2000ဒီခဲ့တဲ့လွန်ခဲ့တဲ့အနှစ်2000မှာ2000ကျော်မှာသူကဒီလောကကိုဆင်းကြောပြီးတော့မှကောင်းကင်ဘုံ
စေစိတ်ကိုဆုံးပြီးတော့မှအပြစ်သားများကိုကယ်တင်ဖို့ရန်ဤလောကတို့ကြွဆင်းလာဖြစ်ပါတယ်ဒီနေ့ဘုရားသခင်ကသူလုံမဲ့အရာဒီနေ့သူ့ရဲ့ပုံတရာနဲ့အနေဖန်ဆင်းတဲ့တဲ့နဲ့ကျွန်တော်ကိုချစ်လို့ဒီလောကမှာကြွဆင်းလာဖြစ်တယ်ဒီနေ့ဘုရားသခင်ကလူတွေကိုချစ်တယ်လူတွေကိုချစ်တဲ့အခါမှာသူတကယ်တမ်းဆိုရင်ငရဲကဘုရားသခင်ကလူသားတွေအတွက်ဖန်ဆင်းထားတာမဟုတ်ဘူးသူဘုရားသခင်ကိုရံပြုတဲ့ကောင်းကင်တမန်များအတွက်ဖန်ဆင်းထားတာဖြစ်တယ်။နောကပတော်ထဲမှာလည်းမြင်တွေ့ရတာဖြစ်တယ်။နိဗ္ဗာန်အခန်းကြီးနှစ်အခန်းငယ်၄ထဲမှာခဏဖတ်ကြရအောင်နော်။အကြောင်းမူကားပြင်းမာသောကောင်းကင်တမန်တို့ကိုဘုရားသခင်သည်နှမျောတော်မမူငရဲထဲသို့ချလိုက်ပြီးမှစစ်သောစီရင်ခြင်းအလိုငါချုပ်ထား၍မောင်မိုက်တန်ကျိုးနဲ့ချီနှောင်တော်မူ၏ဒီနေ့ပြင်းမာတဲ့ကောင်းကင်တမန်ကိုတော့ဘုရားသခင်ကနှမျောခြင်းမရှိဘဲနဲ့ဒီနေ့တင်တဲ့ကျွန်တော်ကိုချစ်တယ်ဆိုတာကအမတန်မှဒီနေ့ကျွန်တော်အသက်တာထဲမှာစဉ်းစားစရာဖြစ်တယ်ဘုရားသခင်ဘယ်လောက်ချစ်လဲဆိုတာကိုဒီနေ့ကျွန်တော်တို့အသက်တာထဲမှာစဉ်းစားဖို့ဖြစ်ပါတယ်ဘုရားသခင်ကတာမြာရေးရှိပြီးတော့မှအဲ့ဒီထဲကနေသူ့ရဲ့စကားကိုနားမထောင်တဲ့သူကိုဒီလောကမှာစီလွတ်တာအဲ့လိုမျိုးမဟုတ်ဘူးဒီနေ့ဘုရားသခင်ကတပါးလေးတော့ရှိတဲ့သားတော်ကိုဒီနေ့လောကမှာစီလွတ်ပြီးတော့မှအပြစ်သားများကိုကယ်တင်ဖို့ရစီလွတ်တာဖြစ်တယ်ဒီနေ့လူတွေကကောင်းကင်နိုင်ငံဘာသာတရားအဖြစ်ကောင်းကင်နိုင်ငံရောက်ချင်လို့ဘာသာတရားအဖြစ်ဘုရားသခင်ကိုရှာတယ်လူတိုင်းမှာကိုယ်ွယ်ချင်းဆိုတာရှိပါတယ်ယုံကြည်သူဖြစ်ဖြစ်မယုံကြည်သူဖြစ်ဖြစ်သူတို့အသက်တာမှာကိုယ်ွယ်ချင်းတဲ့ဆန္ဒသူတို့အခြေကနေရှိတာဖြစ်တယ်ဘာဖြစ်လို့လဲဆိုတော့လူရဲ့အထဲမှာဘုရားသခင်မုတ်သွင်းပြီးတဲ့ဝိညာဉ်တော်ရှိလို့တာဖြစ်တယ်အဲ့ဒီဝိညာဉ်တော်ကဘုရားအဲ့ဒီလူဘုရားသခင်ရဲ့မုတ်သွင်းထားတဲ့ဝိညာဉ်တော်ကိုဘုရားသခင်ကချစ်လို့ဒီနေ့တင်တဲ့ကျွန်တော်တို့တပါးလေးတော်သားတော်ကိုမနှမျောပဲနဲ့ပေးခဲ့တာဖြစ်တယ်ဥပမာသူတော်ကောင်းကျွန်တော်ကတခါတလေလည်းပြောခဲ့ဖို့ပါတယ်ပြောဖို့ပါတယ်ဥပမာအဖြစ်ကောင်းတော့သူတရားအတွက်မကောင်းတော့သူကအသက်ပြီးနိုင်တော့လည်းပဲဥပမာမြန်မာပြည်ကိုကြည့်မယ်ဆိုရင်အောင်ဆန်းစုကြည်ကကောင်းတယ်ကျဲတဲ့သူလည်းအများကြီးရှိပါတယ်ဒီအောင်ဆန်းစုကြည်ထောင်ဒဏ်နှစ်ကျပ်မဲ့ထောင်ဒဏ်ကိုတယောက်ကသူ့ကိုစားထောင်ဒဏ်ကျပ်ပြီးမယ်ဆိုပြီးတော့မှပြောနိုင်တဲ့သူအများကြီးရှိမှာဖြစ်ပါတယ်တော်တော်လည်းပဲအရက်သမားဖြစ်တဲ့လာမီမှာရှိတဲ့စီးသမားတွေတယောက်အတွက်အောင်ဆန်းစုကြည်ကသူ့ရဲ့အသက်တာကိုသူမကောင်းတဲ့လူသားတွေအတွက်ပြီးနိုင်မလားဆိုတာကိုကျွန်တော်ရှင်းစားတဲ့အခါမှာပြီးနိုင်မှာမဟုတ်ဘူးအဲ့ဒီလိုပဲဒီနေ့လူသားတွေကကျွန်တော်တို့ကိုချစ်တဲ့သူကိုကျွန်တော်ချစ်နိုင်တော့လည်းပဲကျွန်တော်ကိုမချစ်နိုင်တဲ့သူကိုချစ်ဖို့ရန်အမှန်တမ်းမှဖြစ်တာဖြစ်တယ်ဒီနေ့အပြစ်သားဖြစ်တဲ့အပြစ်နဲ့ပြည်နေတဲ့အချိန်မှာပင်ဒီနေ့ကျွန်တော်တို့ကိုချစ်တဲ့ဘုရားသခင်ဖြစ်တယ်အမြင့်ဆုံးသောကောင်းကင်နိုင်ငံမှာဘုံစည်းစိမ်ကိုခံစားဘုံစည်းစိမ်အများကြီးရှိပြီးတော့မှကောင်းကင်နိုင်ငံမှာအီးစီနေလို့ရတဲ့ဘုရားသခင်ရဲ့သားတော်ဖြစ်တယ်တော်တော်လည်းပဲဒီနေ့တင်တဲ့ကျွန်တော်ကိုချစ်ခြင်းအပြင်မကောင်းတဲ့အချိန်မှာပဲလေဒီလောကမှာဆင်းကြောပြီးတော့မကောင်းတဲ့တင်တဲ့ကျွန်တော်အတွက်အသက်ပေးခဲ့တာဖြစ်တယ်အာမင်ဟာလေလုယာဒီလောက်ချစ်တဲ့ဘုရားသခင်မေတ္တာတော်မေတ္တာဟာဒီနေ့ကျွန်တော်အခြားသောနေရာမှာရှေ့ရင်လည်းတွေ့မှာမဟုတ်ဘူးဒီနေ့ဘုရားသခင်ကတင်တဲ့ကျွန်တော်ကိုအမြဲတမ်းချစ်နေတာဖြစ်တယ်ဘုရားသခင်ရဲ့နှုတ်ကပတ်တော်ရှိတယ်ဘုရားသခင်ယေရှုဟာဒုတိယအချိန်ပြန်လာမှာဖြစ်တယ်ဒီနေ့ဒုတိယအချိန်ပြန်လာမဲ့အချိန်ကဘယ်အချိန်လဲဆိုတာကိုဘယ်သူမှမသိရပါဘူးဒီကျွန်တော်တို့လူသားတွေကအရှင်လက်နဲ့တခင်ယေရှုကိုဒုတိယအချိန်ကြွလာခြင်းကိုကျွန်တော်တို့ကျူဆူရမလားဒါမှမဟုတ်တခင်ယေရှုဒုတိယအချိန်မကြွလာခင်မှာကျွန်တော်တို့အသက်တာဆုံးရှုံးသွားမလားဆိုတာကိုဘယ်သူမှပြောလို့မရတဲ့အရာဖြစ်တယ်ဒီနေ့လူဖြစ်တဲ့အခါမှာ
ပြန်ပြီးတော့မှအသက်ရှင်တော်သူတွေနှုတ်ကပတ်တော်ထဲမှာရှိတယ်ဒီတနာချက်ထဲမှာဒီတနာအခန်းကြီးကိုခဏလေးနော်ကျန်စာဖတ်ကြရအောင်ဒီတနာကျန်အခန်းကြီးကိုအငယ်ကအသက်ရှင်တော်သူတွေမိမိတည်ရမယ်ကိုတည်၏တဲ့ဒီနေ့ကျွန်တော်တခါတလေကျရင်ကျွန်တော်မတည်တတ်မဲ့လူကျွန်တော်စဉ်းစားတတ်တယ်ခံယူတတ်ပါတယ်ဥပမာအဖြစ်တယောက်လာမယ့်ပတ်ကျရင်နေတည်မယ်ဆိုပြီးတော့မှကျွန်တော်တို့တည်ရမယ့်အချိန်ကိုကျွန်တော်တို့တည်ခဲ့ရင်ကျွန်တော်တို့ဘာလုပ်မလဲအခုချိန်မှာကျွန်တော်တို့ဘာလုပ်ရမလဲဆိုတာကိုစဉ်းစားဖို့ရန်လိုအပ်ပါတယ်ဒီနေ့ဥပမာလာမယ့်ပတ်ကျရင်ကျွန်တော်တည်မယ်ဆိုရင်ကျွန်တော်ကမကောင်းတဲ့အရာလုပ်မှာမဟုတ်ဘူးကောင်းဆုံးသောအရာကိုလုပ်ပြီးတော့မှဖယားအတွက်လုပ်နိုင်တဲ့အချိန်ဒီတပတ်တွဲမှာအကောင်းဆုံးသောအတ္တတာနဲ့အသက်ရှင်ရမှာဖြစ်တယ်အဲ့ဒီလိုပဲဒီမှာရှိတဲ့ဒီကုမောင်နှမတွေလည်းတပတ်ဒီတပတ်အတွင်းတဲ့အသက်ရှင်တည်မယ်ဆိုရင်ဒီနေ့ကျွန်တော်အတ္တတာထဲမှာဖယားသခင်ကိုရှာမှာဖြစ်တယ်ဖယားသခင်ကဒီနေ့ကျွန်တော်အတ္တတာထဲမှာဘယ်လိုအပ်တာလဲဒီနေ့ကျွန်တော်အတ္တတာဟာဖယားသခင်ကဘယ်လိုဖြစ်စီချင်တာလဲဆိုတာကိုဒီနေ့ကျွန်တော်အတ္တတာထဲမှာစဉ်းစားမှာဖြစ်ပါတယ်အဲ့ဒီလိုပဲဖယားသခင်ကဒီနေ့ချစ်တဲ့တင်တဲ့ကျွန်တော်ကိုဒီလိုမျိုးယူပဲအသက်ရှင်ဖို့ရအလိုမရှိတဲ့ဖယားသခင်ဖြစ်တယ်သူရဲ့နိုင်ငံတော်ကိုကျေပြင်းဖို့သူရဲ့အမှုတော်မှာတာ၍ကျေပြင်းပြီးတော့မှဖယားသခင်ရဲ့နိုင်ငံတော်ကိုတာ၍ကျေပြင်းဖို့ရဒီနေ့ဖယားသခင်ကယုံကြည်သူများကိုအလိုရှိတာဖြစ်တယ်အာမင်ဟာလေလုယာဖယားသခင်ကဒီနေ့ကျွန်တော်တို့ကစဉ်းစားတယ်ကျွန်တော်ကဒီအတင်းတော်မှာအတင်းသူအတင်းသားတယောက်အနေနဲ့ပဲကျွန်တော်ကပါဝင်ပါတယ်ဆိုပြီးတော့မှစဉ်းစားတတ်တယ်ဥပမာအပြင်ဒီဗိမာန်တော်ကိုကြည်ချင်းအပြင်ကျွန်တော်မြင်ရတယ်ဒီဗိမာန်တော်ထဲမှာပရင်ပေါက်မရှိဘူးဆိုရင်ကြည်လို့ကောင်းမလားကြည်လို့မကောင်းဘူးနော်အဲ့ဒီလိုပဲဒီနေ့ကျွန်တော်တို့ကသူကဒီပရင်ပေါက်ကဒီပရင်ပေါက်မရှိရင်လည်းကောင်းပါတယ်ဘာမှမဖြစ်ဘူးဆိုပြီးတော့မှသူ့ဟာနဲ့သူအဲ့လိုမျိုးပြောခဲ့တော့လည်းပဲအပြင်ကနေကြည့်လိုက်တဲ့အခါမှာအထက်ကနေကြည့်လိုက်တဲ့အခါမှာဒီဗိမာန်တော်ကမလားပါခဲ့ဘူးဒီနေ့ကျွန်တော်အကောင်းဆုံးဖြစ်အောင်ကျွန်တော်ဝတ်ဆင်ထားတဲ့ဒီအင်ကြီးတွေကျဲတီတခုပြုတ်ကျတော့ရင်ကြည့်လို့ရလာမလားဘယ်တော့ပဲရည်ကြီးတဲ့အင်ကြီးဖြစ်ပါစေကြည့်လို့မလားပါဘူးဒီအင်ကြီးတစ်ဖက်လက်တစ်ဖက်ပြတ်တယ်ဆိုရင်လည်းကြည့်လို့မလားပါဘူးအဲ့ဒီလိုပဲဒီနေ့ကျွန်တော်အသက်တာထဲမှာကျွန်တော်ရဲ့ပါဝင်ခြင်းကဘာမှမဟုတ်ပါဘူးဆိုပြီးတော့မှအားနေဖို့မဟုတ်ပါဘူးဒီနေ့ဖယားသခင်အတွက်ဒီအဆောက်အအုံကိုစောက်တဲ့အခါမှာဗီလာမီဒီโอเคဒီတဲဒီအမျိုးမျိုးရောထားပြီးမှဒီလိုမျိုးအဆောက်အအုံတွေလုပ်ရတာဖြစ်တယ်အဲ့ဒီလုပ်တဲ့အခါမှာလည်းကြီးလို့လာတယ်ကျွန်တော်တို့လည်းကောင်းမွန်တုံးနိုင်တယ်တုံးလို့ရတာဖြစ်တယ်အဲ့ဒီလိုပဲဒီနေ့ကျွန်တော်ရဲ့ရှိတဲ့အတိုင်းဖြစ်တဲ့အတိုင်းဖယားသခင်အတွက်ကိုရဲ့အားနည်းချက်ကိုမမြင်မဲ့နဲ့ကျွန်တော်ကဖယားသခင်အတွက်တဏှာမှာပါဝင်နိုင်တော့သူဖြစ်တယ်ဆိုတာကိုကျွန်တော်အသက်တာထဲမှာအဲ့လိုမျိုးစဉ်းစားပြီးတော့မှဖယားအတွက်ကျွန်တော်ပါဝင်ရမှာဖြစ်ပါတယ်ဟာလေလုယာဒီနေ့ကျွန်တော်ပါဝင်ခြင်းအပြင်ကိုအားမရခဲ့တော်လည်းပဲတင်ဒီမှာလာရောက်ခြင်းအပြင်တယောက်တော့သူတစ်ပါးကအားရတာဖြစ်တယ်တင်လာတဲ့အခါမှာထိုင်ကုန်ကြီးပြည်လာတယ်ပြီးတော့မှ2ယောက်လာတာနဲ့3ယောက်လာတဲ့အခါမှာလည်းလူပုံများလာတာဖြစ်တယ်အဲ့ဒီအတွက်ကြောင့်အားလဲခွန်အားလဲတအားပို့ပြီးတော့မှအားရှိလာတာဖြစ်တယ်အဲ့ဒီလိုပဲကြီးလို့လည်းပို့ပြီးတော့မှကောင်းလာတာဖြစ်တယ်အဲ့ဒီလိုပဲဒီနေ့ကျွန်တော်အသက်ရှင်ခြင်းဟာဖယားသခင်ကိုချင်းမပြီးတော့မှဖယားသခင်အတွက်လှုပ်ဆောင်နိုင်တဲ့အရာတွေများစွာရှိပါတယ်ဆိုတာကိုလည်းပြောချင်ပါတယ်ဒီနေ့ကျွန်တော်အသက်ရှင်ခြင်းကဒီတိုင်းပဲကျွန်တော်
ရှိနေဖို့မဟုတ်ဘဲနဲ့ခြေလမ်းနေ့ရက်တိုင်းမှာခြေလမ်းလမ်းဖို့ဖြစ်ပါတယ်ဘာဖြစ်လို့လဲဆိုတော့တခင်ယေရှုရဲ့အလိုတော်ကလူနှစ်တိမောသေအခန်းကြီးနဲ့အငယ်လေးမှာဖတ်ကြအောင်နော်လူအပေါင်းတို့ဒီကဲတဲ့ချင်းကိုရရဲ့တမန်တရားကိုသိစေခြင်းကဖျားခင်အလိုတော်ရှိတယ်ဒီနေ့လူအပေါင်းတို့ကကဲတဲ့ချင်းရပြီးတော့မှတမန်တရားကိုသိဖို့ရဖျားခင်အလိုတော်ရှိတာဖြစ်တယ်ဒီနေ့ကျွန်တော်ယုံကြည်သူတွေကလုပ်ရမယ့်အရာကဖျားလူတကယ်ယေရှုကိုမသိသေးတဲ့ကဲတဲ့ချင်းကိုမသိသေးတဲ့သူတွေကကဲတဲ့ချင်းကိုသိဖို့ဖျားတခင်ယေရှုကအလိုတော်ရှိတာဖြစ်တယ်တခင်ကဲတဲ့ရှင်ကိုသိပြီးတော့မှတမန်တရားအတိုင်းအသက်ရှင်နိုင်ဖို့ရလဲဖျားတခင်ရဲ့အလိုတော်ဖြစ်ပါတယ်ဒီနေ့ဒီဖျားတခင်ရဲ့အလိုတော်အတိုင်းဒီနေ့ကျွန်တော်အသက်ရှင်ဖို့ရဒီနေ့တခင်ယေရှုမိမခဲ့တဲ့အတိုင်းတိုင်ရှင်တော်ဝိညာဉ်တော်အားဖြင့်ဒီနေ့ကျွန်တော်အသက်တာကိုဆက်လက်ပြီးတော့မှအသက်ရှင်နိုင်ဖို့ရဖြစ်ပါတယ်ထိုတိုင်ရှင်တော်ဝိညာဉ်တော်ရဲ့ဝိညာဉ်တော်ကကျွန်တော်တို့မျက်စိနဲ့မြင်လို့မရပြီမဲ့ဒီနေ့တိုင်ရှင်တော်ဝိညာဉ်တော်ရဲ့ဒုက္ခခြင်းကိုကျွန်တော်တို့ခံရတဲ့အခါမှာကျွန်တော်တို့ကသိတာဖြစ်တယ်မျက်စိနဲ့မြင်လို့မရဘူးတိုးတော်လည်းပဲဒီနေ့ worship ထဲမှာဆိုရင်ဗါလဲမျက်ရည်တွေကျလာတယ်ဒီအရာကတိုင်ရှင်တော်ဝိညာဉ်တော်ကအလုပ်မလုပ်ဘူးဆိုရင်ဒီကောင်ကနည်းနည်းလိုတော့ပြီဆိုပြီးတော့မှပြောလို့ရတဲ့အရာဒီဖြစ်တယ်ဖယားကြီးရဲ့တိုင်ရှင်တော်ဝိညာဉ်တော်ကဒီနေ့ကျွန်တော်တို့ရဲ့နှလုံးသားကိုလုပ်ကြည့်တဲ့အခါမှာကျွန်တော်တို့ဖယားကြီးမျက်မှောက်တော်ထဲမှာဖယားကြီးရှိမှကျွန်တော်ဘာမှမဟုတ်မှကျွန်တော်တို့အတ္တတာကိုသိရတာဖြစ်တယ်ဖယားကြီးကယမစ်တာတော့ကျေးဇူးတော်တဲ့ကြောင့်ဒီနေ့ကျွန်တော်တို့ဖယားကြီးကိုချီးမွမ်းရတာဖြစ်တယ်ဒီနေ့ကျွန်တော်တို့ရဲ့ကျူးစာအားထုတ်ခြင်းအပြင်ဖယားကြီးမျက်မှောက်တော်ထဲတွေ့ဝင်နိုင်တာမဟုတ်ပါဘူးယေရှယအခန်းကြီး64အခန်းငယ်6မှာဆိုရင်လူကြီးရဲ့တိုင်ရှင်ခဏလေးကျန်စာဖတ်ရအောင်နော်ယေရှယအခန်းကြီး64အခန်းငယ်6ကျွန်တော်ရှိသမျှဒီစင်ကြယ်ချင်းမရှိပါပြုဖို့သမျှတော့ကိုယ်တို့ကောင်းမှုတို့ဒီနှစ်တော်အဝတ်နဲ့တူကြပါ၏ကျွန်တော်ရှိသမျှဒီတည်ရွယ်ကဲ့သို့နေရွယ်လက်ရှိရွယ်ကိုအပြည့်တို့ဒီလီကဲ့သို့ကျွန်တော်တို့ကိုတိုက်သွားပါသည်ကျွန်တော်တို့ကောင်းမှုကိုသူလုပ်ခဲ့တဲ့စင်ကြယ်ဆိုပြီးတော့မှထိခဲ့တဲ့အရာတွေဖယားကြီးရဲ့ရှိတော်မှာသို့တော့အနည်းနဲ့ပြပါဖြစ်တယ်ဒီနေ့ကျွန်တော်ရဲ့ကျူးစာခြင်းအပြင်မရနိုင်တဲ့ဘုရားသခင်မျက်မှောက်တော်ဖြစ်တယ်ဒီနေ့ဘုရားသခင်ရဲ့တာဖိရသောအခွင့်ဟာဒီနေ့ယေရှုခရစ်တော်ကြောင့်သာကျွန်တော်တို့ရတာဖြစ်တယ်အာမင်ဒီနေ့ကျွန်တော်ကျူးစာလို့ဘုရားကိုကျွန်တော်ကိုယ်ွယ်လို့ကိုယ်သူမြတ်မြတ်ပြုလို့ဘုရားသခင်ရဲ့တာတော်ဖိရသောအခွင့်ကိုရတာမဟုတ်ဘဲနဲ့သူယေရှုခရစ်တော်ကိုယုံကြည်လက်ခံခြင်းအပြင်ဘုရားသခင်ရဲ့တာဖိရသောအခွင့်ကိုရတာဖြစ်တယ်ယေရှုကပြောတယ်ငါဒီလမ်းခရီးဖြစ်သည်တမန်တရားလည်းဖြစ်၏အသက်လည်းဖြစ်၏တဲ့ငါကိုအမိမပြုသောသူတွေအဘခမဲတော်စီမရောက်ရလို့ပြောတယ်ဒီနေ့သူတခင်ယေရှုကကောင်းကင်နိုင်ငံတွဲရတဲ့လမ်းဖြစ်တယ်ဒီနေ့အရာတခုခုလို့စီပွေးတခုခုလို့ချင်တယ်ဆိုရင်လည်းသူဟာနဲ့သူနေလာနေရှိတာဖြစ်ပါတယ်ဒီနေ့ကောင်းကင်နိုင်ငံတွဲရမယ့်လမ်းဟာလည်းတလမ်းပဲရှိတာဖြစ်တယ်သူလမ်းဟာယေရှုဘုရားပဲဖြစ်တယ်အာမင်သူယေရှုဘုရားကိုယုံကြည်ခြင်းအပြင်ကျွန်တော်အသက်တာထဲမှာထာဝရအသက်ကိုရပြီးတော့မှကောင်းကင်နိုင်ငံကိုဝင်စားပြီးတော့မှဘုရားသခင်ရဲ့အမွေခံရသောသူတွေဖြစ်ရတာဖြစ်တယ်အာမင်ယောဟန်အခန်းကြီး6အခန်းငယ်40ပေါ်မှာ
ငါအမှန်ကန်ဆိုဒီကငါကိုယုံကြည်တော်သူတွေထာဝရအသက်ကိုရ၏ဒီနေ့ထာဝရအသက်ရှင်ခြင်းကောင်းကင်နိုင်ငံဝန်စားခြင်းထာဝရအသက်ကိုရဖို့ရန်ယေရှုတပါးတည်းသာကျွန်တော်တို့အတွက်ဖြစ်ပါတယ်ဒီနေ့ဒီလောကမှာကြွလာတဲ့သခင်ယေရှုခရစ်ဟာဒီနေ့ကောင်းကင်နိုင်ငံကိုရဖို့ရန်ဘုရားသခင်ပြင်ဆင်ပေးတဲ့တကူတည်တော်လမ်းဖြစ်ပါတယ်ဒီနေ့သူယေရှုဘုရားသခင်ကိုကျွန်တော်အသက်တာထဲမှာယုံကြည်လက်ခံတဲ့အခါမှာဒီနေ့ကျွန်တော်တို့ဟာဘုရားသခင်ရဲ့တာဖီယာတော်ခွင့်ကိုရတယ်။ကောင်းကင်နိုင်ငံကိုဝန်စားရတော်အခွင့်ကိုရတယ်။ထာဝရအသက်ကိုလည်းရတာဖြစ်တယ်။သူသားတော်နဲ့အရာအလုံးစုံကိုပါတာဖြစ်တယ်။ဒီနေ့ဖုန်းတစ်ခုဝယ်တဲ့အခါမှာအထက်မှာเมนูတွေအများကြီးပါခဲ့တယ်။ပြီးတော့ဒီမိုက်ဘတ်ကိုဝယ်တဲ့အခါမှာအထက်မှာစက်ပစ္စည်းတွေအကုန်လုံးပါတာဖြစ်တယ်ဒီမိုက်ကိုသုံးနိုင်ဖို့ရဒီမိုက်ဒီလူမျိုးကြည့်ရှင်အပြင်တခုတော့အရာကဲတော့မြင်ရတော့လည်းပဲအထက်မှာဝယ်ရသူတွေအတန်ဖားနေအများကြီးပေါင်းစပ်ပြီးတော့မှလုပ်ရတာဖြစ်တယ်အဲ့လိုမျိုးဒီနေ့ကျွန်တော်အသက်ရှင်ဖို့ရလဲသူယေရှုအပြင်တာဖြစ်တယ်သူယေရှုရဲ့အထက်မှာအရာအားလုံးပြည့်စုံတာဖြစ်တယ်အာမင်ဒီနေ့ကျွန်တော်တခါတလေစဉ်းစားတဲ့အခါမှာဆွေးနွေးမရှိကျွန်တော်ပိုက်ဆံမဆုနိုင်ဖို့ဆိုရင်ကျွန်တော်တို့ဘယ်လိုလဲအနာဂတ်အတွက်ကျွန်တော်တို့ပူပိုင်ရတယ်အသက်မရှင်နိုင်မဲ့လူပုံစံမျိုးကျွန်တော်တို့စဉ်းစားတတ်တယ်ဒါပေမဲ့လူတွေက1000ရတဲ့အခါမှာ2000ရချင်တယ်2000ရတဲ့သူက2000ကိုရချင်တယ်အဲ့လိုမျိုးလူရဲ့အသက်တာဆိုတာလူရဲ့ဇာတိဆိုတာဘယ်တော့မှဆုံးတဲ့လားမရှိတဲ့ဒီလူရဲ့အသက်တာဖြစ်ပါတယ်တို့တော်လည်းပဲဘုရားသခင်ရဲ့ဘုရားသခင်ပြင်ဆင်ပေးတဲ့အသက်တာဘုရားသခင်နဲ့တွဲလာတဲ့အသက်တာဆိုရင်ဒီနေ့ကျွန်တော်တို့တစ်ချက်ရှိတဲ့ညနေအသက်သမင်းတနတ်စာရှိရင်လည်းကျွန်တော်တို့ချီးမွမ်းနိုင်တာဖြစ်တယ်အာမင်ဟာလေလုယာဒီနေ့ဒီလောကအရာအပြင်ကျွန်တော်ရဲ့ယုံကြည်ခြင်းကိုမတည်စီပဲနဲ့အထက်အရာဖြစ်တဲ့ကောင်းကင်အရာကိုကျွန်တော်စဉ်းစားပြီးတော့မှကျွန်တော်တို့အသက်တာကိုနေ့အရှင်တိုင်းမှာအသက်ရှင်ဖို့ရန်ဘုရားသခင်အလိုတော်ရှိတာဖြစ်တယ်အာမင်ဒီလောကအရာကိုကြည့်မယ်ဆိုရင်ဒီလောကအရာကိုကျွန်တော်ဆွဲလာမယ်ဆိုရင်ဒီလောကအရာကတော်ပြီးဆိုတဲ့အရာဒီလောကမှာမရှိဘူးကားတစ်စီးပိုင်တဲ့သူကနှစ်စီးပိုင်ရှင်တယ်ကမ္ဘာဒီမှာအလုပ်သမားဖြစ်တဲ့သူကတတိဖြစ်ရှင်တယ်ဆိုပြီးတော့မှဒီနေ့ကျွန်တော်ဒီလောကအရာကဆုံးတယ်ဆိုတာတော်ပြီးဆိုတဲ့လမ်းမရှိပါဘူးဒီနေ့ယေရှုခရစ်တော်ရဲ့အထက်မှာရှိတဲ့အခါမှာသူယေရှုခရစ်တော်ကကျွန်တော်တို့ဖြစ်တဲ့အတိုင်းကျွန်တော်တို့ငွေကြေးရှိသည်ဖြစ်စေမရှိသည်ဖြစ်စေဒီနေ့ကျွန်တော်တို့ကိုအမြဲတမ်းချီးမွမ်းနိုင်တော့အသက်တာဖြစ်စီတာဖြစ်တယ်အာမင်သူဘုရားသခင်ရဲ့နာမကိုတာရဲ့ဂုဏ်ကြီးပါစေဒီနေ့ကျွန်တော်အသက်တာဟာဘုရားသခင်၌တာရဲ့ကြီးပင်ပူရန်ဒီနေ့နောက်ကပတ်တော်ကိုအရှင်အမြဲကျွန်တော်တို့အသက်တာဆင်းမှာဖျက်ဖို့လိုအပ်တာဖြစ်တယ်ဒီနေ့ယုံကြည်သူရဲ့အသက်တာဆင်းမှာနောက်ကပတ်တော်မဖတ်တဲ့အခါမှာကျွန်တော်ဆိုရင်နောက်ကပတ်တော်မဖတ်တဲ့အခါမှာဒီလောကအရာတွေကျွန်တော်အတွေ့အကြုံတွေကကျဲတယ်ဘာဖြစ်လို့လဲဆိုတော့နောက်ကပတ်တော်ဟာဝိညာဉ်အတွက်အစာဖြစ်တယ်ဒီဝိညာဉ်အစာကိုမစားတဲ့အခါမှာဒီကိုယ်ခန္ဓာဖြစ်တဲ့ကျွန်တော်ရဲ့ကိုယ်ခန္ဓာကအားကြီးတဲ့အခါမှာဒီလောကအရာတွေမကောင်းလို့ဆိုတာတည်ရတာနဲ့ဒီနေ့အတွေ့အကြုံကဆွဲရလာတာဖြစ်တယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်ရဲ့ယာတိကပိုပြီးအားကြီးလာတာဖြစ်တယ်အဲ့ဒီအတွက်ကြောင့်နေ့ရှင်တိုင်းမှာကျွန်တော်အသက်ရှင်ခြင်းကဘုရားသခင်၌တာရဲ့ကြည်ပြည့်ဖို့ရန်ပြီးတော့မှကျွန်တော်တို့ဝိနည်းရမှာတာရဲ့တူးတင်နိုင်ဖို့ရန်အမြဲတမ်းနှုတ်ကပတ်တော်ကိုဖျက်ဖို့ရန်လည်းအမြဲတမ်းလူအားကျွန်တော်အသက်တာထဲမှာလူအားတာဖြစ်တယ်ဒီနေ့နှုတ်ကပတ်တော်ဖတ်တဲ့သူနဲ့မဖတ်တဲ့သူကရဲ့အသက်တာကိုကြည်ချင်းအပြင်ကျွန်တော်တို့ဒီလိုမျိုးကြည့်မယ်ဆိုရင်တည်တာတယ်ပေါ့နော်ဒီနေ့နှုတ်ကပတ်တော်ကဘုရားသခင်ရဲ့အလိုတော်တိုင်းအသက်ရှင်ဖို့ရန်တွင်တဲ့လမ်းဖြစ်တယ်ဒီနေ့လောကအရာကိုအောင်နိုင်တဲ့လမ်းကဒီနှုတ်ကပတ်တော်ထဲမှာပဲရှိတာဖြစ်တယ်ဒီနေ့နှုတ်ကပတ်တော်အမြဲပြတ်ဖတ်ပြီးတော့မှနှုတ်ကပတ်တော်ကိုအထက်မှာတူတော်ထားတဲ့သူရဲ့အသက်တာထဲမှာကြည့်မယ်ဆိုရင်ဘုရားသခင်ကလည်းသူ့ကိုချီးမြှောက်တာဖြစ်တယ်
လူတွေကမချီးမြှောက်တော်လည်းပဲဖယားခင်ကသူ့ကိုချီးမြှောက်ပြီးတော့မှလူတွေကပြန်ပြီးတော့မှဖယားခင်ရဲ့ချီးမြှောက်ခြင်းကိုမြင်တွေ့ရတာဖြစ်တယ်ဒီနေ့လူတွေရဲ့ချီးမြှောက်ခြင်းကတခဏတာဖြစ်တယ်ဒီနေ့ဖယားခင်ရဲ့ချီးမြှောက်ခြင်းကသာဝရတည်တဲ့အရာဖြစ်တယ်ဒီနေ့လူရဲ့အရှိမကျွန်တော်တို့ကိုမျက်နှာတာကိုပေးတယ်ကျွန်တော်တို့လူတွေရဲ့အရှိမဆုံးပြမထားပဲနဲ့ကျွန်တော်တို့အသက်တာဘယ်လိုပြောမလဲဒီဖယားကလူတွေရဲ့ရှိမှာအဲ့လိုမျိုးကျွယွန်းနဲ့ပထားဖို့ဆိုတာအဲ့လိုမျိုးပဲပြောင်းဖြစ်ပါတယ်ဒီနေ့ကျွန်တော်တို့အသက်တာထဲမှာလူအဆုံးသောအရာကငွေကြီးတွေမဟုတ်ပဲနဲ့တခင်ခရစ်တော်သားနဲ့အလူအဆုံးတာဖြစ်တယ်ဒီလောကမှာတခင်ယေရှုကြွလာတာအနည်း2000ကျော်ရှိပါပြီဒါပေမဲ့ဒီနေ့ကျွန်တော်အသက်တာထဲမှာဝမ်းမမြောက်မနိုင်ဘူးဆိုရင်ဘာကြောင့်ဝမ်းမမြောက်နိုင်တာလဲဆိုတော့ဒီနေ့ကျွန်တော်အသက်တာထဲမှာမမွေးဘွားတည်တော့ကျွန်တော်ဝမ်းမမြောက်နိုင်တာဖြစ်တယ်ဒီနေ့ယေရှုခရစ်တော်ကျွန်တော်အထက်ကမွေးဖွားလာတဲ့အခါမှာကျွန်တော်အသက်တာကဝမ်းမြောက်ခြင်းနဲ့ပြည့်စုံလာမှာဖြစ်ပါတယ်အဲ့ဒီအတွက်ကြောင့်ဒီနေ့ကျွန်တော်အသက်ရှင်ခြင်းကဘုရားသခင်ရဲ့အလိုတော်တိုင်းအသက်ရှင်ဖို့ရန်အထက်အရာကိုကျွန်တော်တို့အထက်အရာကိုမျက်မှောက်ပြုပြီးတော့မှနေ့ရှင်တိုင်းမှာအသက်ရှင်ဖို့ရန်တခင်ယေရှုဒီလောကမှာကြွဆင်းတာဖြစ်တယ်ဆိုတော့ကိုဒီနေ့အနေငယ်လောကပတ်တော်အဖြစ်မတော်တော်လည်းပဲဒီလိုက်ပဲခွန်အားပြီးနိုင်တယ်လို့ပေါ့နော်အဲ့လိုပဲဒီအချီပဲပြောတော့မှာပါတယ်ကျေးဇူးတင်တယ်အရောက်တိုင်းဘုရားရှင်ကောင်းချီးပေးပါစေအာမင်